အလုံးဲမင်္ဂလာပါသင်ခန်းစာအတစ်ဆားမယ်เนาะဒီနေ့သင်ခန်းစာရည်ရွယ်ချက်ကတော့အဓိကအကြောင်းအရာတွေကိုကျမတို့စဉ်းစားတတ်ဖို့နောက်ပြီးတော့ဒီစကားကိုဘာကြောင့်ပြောလိုက်တာလဲဆိုတော့အကြောင်းရင်းတွေကိုစဉ်းစားတတ်ဖို့နောက်ပြီးတော့ပုံစံအတစ်တွေလည်းရှိပါတယ်ပုံစံအတစ်ကဘာတွေလဲဆိုတော့ဝါကျတွေကိုလေးမျိုးပေးထားမှာဆိုရင်တစ်နှစ်၃လေးဝါကျတွေကိုစီလျော်အောင်မောက်ပြန်ပြီးတော့စီတတ်ဖို့နောက်ပြီးတော့ အာဒ uh, so an> ီပေးထားတဲ့ဝကြကိုစာပိုက်သေးကိုတင့်တော်တဲ့နေရာမှာထည့်တတ်ဖို့စတာတွေကိုလေ့ကျင့်သွားမှာဖြစ်ပါတယ်။မိကုန်းပုံစံကတော့နားထောင်ဖို့မိကုန်းပုံစံကကြာတော့စကားပြောတဲ့အဓိကအကြောင်းရင်းကပါလေ။နောက်ဘာကြောင့်ပြောတာလဲပြီးတော့အဓိကအကြောင်းအရာကပါလေစတာတွေကိုကျမတို့ဖြည့်သွားမှာဖြစ်ပါတယ်။အဲ့ဒါနောက်ပြီးတော့တူတာတွေရွေးတာတွေကတော့အငြင်းပွားတာပေါ့နော်။ပြီးတော့အဖက်မိကုန်းနေထဲမှာဆိုရင်ဝကြတွေကိုတိနည်းသုံးလေးစီတဲ့ဝကြမျိုးတွေမိကုန်းမျိုးတွေပါပါတယ်။နောက်ပြီးတော့ပေးထားတဲ့ဝကြကိုစာပိုက်သေးကိုအလိုမျိုးထည့်တာတွေပါပါတယ်။ 아이러 레진지야오. 알리다. 엘리베이터. 문을 열다. 출근하다. 아끼다. 그동안 연습하다. 텔레비전. 다음을 듣고 물음에 답하십시오. 알립니다. 기숙사 건물 계단을 청소하려고 합니다. 청소 시간은 이번 주 금요일 오후 1시부터 6시까지입니다. 이 시간 동안 학생들은 계단으로 다닐 수 없습니다. 엘리베이터를 이용해 주십시오. 그리고 계단에 둔 자기 물건은 목요일 밤까지 모두 가져가 주시기 바랍니다. 감사합니다. 나타옴 비비라 첼라오 미군 강사의 인지지요 다음을 듣고 물음에 답하십시오. 다음을듣고무릎에답하십시오들아가아빠로고나타나오릐어메고냐고피해바.뒤로묘아빠로고나타나오릐어메고냐고피해바.아빠로고팻릐어메고냐고피해바소ရင်주마로와사바이드바이အတန်ဖိုင်တခုမှာ메고နှစ်ခုစီ빠တပါတယ်.အဲ့ဒါကိုတတိထရမယ်.တပုတ်ဖြည်ပြီးတော့ထိုင်းနေတာမျိုးမလုပ်ရအောင်နော်.အဲ့တော့ခုနကတော့ဗာပြောထားလဲပြန်ပြီးတော့စဉ်းစားကြည့်ကြအောင်. 알림니타라고ပြောထားတယ်알림니타ဆိုတာကအတိပေးအပ်ပါတယ်ပြောပြအပ်ပါတယ်အဲ့လိုပြောတာအတိပေးအပ်ပါတယ်기숙사건물계단기숙사사우뭐ကျောင်း裡面မှာဆိုအဆောင်ပေးတယ်မလားအဆောင် 건물쓰라가아싸우아싸우소러타이고벼라보아싸에아싸우보노아싸우 에, 우우에계단을청소하려고합니다.휠케딧들이계단휠케딧들이고청소하려고합니다.단시롭포유회타바레빈신네바레로벼라노.아싸에아싸우에휠카아들이고단시롭포시즌시바레단시롭포빈신네바레유회타바레로벼라. 청소시간은단체에넣을때에가이번주금요일오후이번주디더뱃디더뱃도착하네오후서로문뢰바이뭐문뢰바이닐뢰바이뭐เนาะ아띠자가로문뢰바이뭐삐러한시부터6시까지튿나이야니6나이이이티튿나이야니6나이이이티임니다ဖြစ်ပ <analysis> so ါတယ်လို့ပြောထားတယ်เนาะအဲ့တော့단체넣을때에가디더뱃도착하네문뢰바이튿나이야니6나이이이티ဖြစ်ပါတယ် 이 시간 동안 이 시간 동안 뒤 체인 에아 뒤에 체인 스라더나이아니차나이에아버 뒤에 체인 학생들은 자우나리 사우나리장나리 유별 버 학생들은 계단으로 다닐 수 없습니다 계단으로 다닐 수 없습니다 계단으로 그니 တော့လှေကားတက်ကနေသာနေစူး없습니다။တန်ဤဒါသာပါလောက်တာလဲ။သွားတယ်လာတယ်ဒီမှာဆိုရင်တော့လှေကားဖြစ်တဲ့အတွက်ကြောင့်မလို့တက်တယ်ဆင်းတယ်ပေါ့။အဲ့တော့လှေကားကနေအတက်အဆင်းလုံးလို့မရပါဘူး။ဒီအချိန်အတောတွင်းမှာတောင်းသားတွေကလှေကားကနေအတက်ဆင်းလုံးလို့မရဘူး။ Elevator ကိုအသုံးပြုရေးရှင်ရှို့။ Elevator ဓာတ်လှေကားကိုအသုံးပြုပြေးပါလို့ပြောထားတယ်။ဓာတ်လှေကားကိုအသုံးပြုပြေးပါ။ကြအဲ့တော့ နောက်ပြီးတော့ခ리고ပြီးတော့မပြေသေးဘူးတခုံးချန်သေးတယ်เนาะခဲသားနဲ့ဒွန်း자기물건계단딜리가레မှာဒွန်းຖ້າထားတဲ့ဒွန်းဆိုတာຖ້າထားတဲ့ဆိုລະအဲဒီပဲလေကားထဲမှာလေကားထဲမှာຖ້າထားတဲ့자기물건ကိုယ့်ရဲ့ပစ္စည်းတွေအဆောင်သူចောင်းသူចောင်းသားတွေကလေကားမှာကိုယ့်ရဲ့အမိုက်ပုံးလေးတွေຖ້າထားမယ်ကိုယ့်ရဲ့တခုခုပေါ့เนาะအဲ့လိုမျိုးຖ້າထားတာရှိတယ်ဆိုရင်자기물건မိမိရဲ့ပစ္စည်းကိုတဲ့ 목요일밤까지짜다브리니네냐나올송타ပြီးတော့ကာဂျီကအထီလို့လဲပြောလို့ရတယ်나올송타ပြီးတော့လဲပြောလို့ရတယ်เนาะအဲ့တော့짜다브리니냐나올송타ပြီးတော့모두가져가주시기바랍니다모두အလုံး가져가주세요가져가주시기바랍니다ဆို라가가져가다ယူသွား다라고ပြောတာကာဂျောကဂျူဆိုတော့လုပေးပါဗောယူသွားပေးပါယူသွားပေးပါ की 바랍니다ราကဒီလိုလှုပ်စေချင်ပါတယ်ဒီလိုလှုပ်ဖို့မျေ आ आ ာလိုက်ပါတယ်လို့ပြောတာဒီမှာတော့ဖြစ်စေချင်ပါတယ်ပေါ့အဲ့ဒီတော့ဒီမှာမေတ္တာရက်ခံအပါတယ်လို့ရေးထားတယ်နော်အဲ့ဒီတော့ဗာပြောလိုက်တာလဲဂျာသားပဒိနေညနောက်ဆုံးထားပြီးတော့ကိုပစ္စည်းတွေကိုအကုန်သိမ့်ပေးပါသိမ့်ပေးစေချင်ပါတယ်သိမ့်ပေးဖို့မေတ္တာရက်ခံအပါတယ်လို့ပြောထားတယ် ขอบคุณครับจิสติมมาเลยป่ะเนาะถ้าเกิดโหเอามาตัดท่าได้ดิสปีคเกอร์ก็นี่ตัดสินทั่วได้อะตันမျိုးဖြစ်ပါเลยดิเจ้าหยาก็ไปตัวได้ดิเจ้าหยาเนี่ยปัดตัดไปแล้วเมโกน녀우ဖြည့်ပါဆိုတော့บาเมโกนเล่ဆိုတာไม่ติดดิบาเมโกนเล่ผัดจิจิอ่ะอ๋อเมโกนကယော자က왜이이야기를하고있는지여자메잉글레이가 디어떤고흘려내는두아맹글이버.애리맹글이가바เจ้า디아เจ้า야고이이이아키르디아เจ้า야고ပြောနေ들래.디상황고ပြောနေ들래.이아키하다상황ပြော디아เจ้า야တခု고ပြော소디.나맹글이가바เจ้า디상황고ပြောနေ다레.ဟ옵비찌찌야어.디띠네3레데야니맹글이가바เจ้า디상황고ပြော다레소라찌찌야어.키숙사청소방법. အဆောင်ကိုတန့်ရှင်းလုပ်တဲ့နီလန်းဘယ်လိုလုပ်မလဲပေါ့နော်ပိုးတတ်မာလာဘာဘာလုပ်မှာလဲပေါ့အဲ့တော့အဆောင်တန့်ရှင်းလုပ်တဲ့နီလန်းကိုဆော်မြောင်း하려고신디암လို့ဒီမင်းကြီးကဒီစကားကိုပြောနေတာဗာလေအဆောင်တန့်ရှင်းနီလန်းကိုရှင်းပြမလို့တဲ့ဟုတ်လားနောက်တစ်ခုကြည့်ကြရအောင်မဟုတ်သေးဘူးเนาะဒီဟာနောက်တစ်ခုကြည့်ကြရအောင်기숙사건물위치를안내하려고나만쟤ကပြောတယ်기숙사အဆောင်ရဲ့အဆောင်အူရဲ့ တီနီယာအဆောင်ကဘယ်မှာရှိတယ်ပေါ့နော်အဆောင်ကအောင်းရဲ့ဘယ်ဘက်ချမ်းမှာရှိတယ်ဆာသဖြင့်အဆောင်ဆိုတဲ့ဒီအဆောင်အဦးရေတီနီယာကိုအမဲ하려고랜뇨베므လို့အမဲ하다서랜ညွန်းတာ랜ညွန်း베므လို့ဟုတ်လားမဟုတ်သေးဘူးเนาะအဲ့တော့ဒါလည်းအဖြေမဟုတ်သေးဘူးနောက်တစ်ခုကြည့်ကြည့်ရအောင်기숙사생활규칙을말해주려고기숙사아ဆောင်마생활 neat 한다아ဆောင်마 neat 네규칙 စည်းကမ်းတွေအဆောင်မှာနေထိုင်ခြင်းနဲ့ပတ်သက်တဲ့စည်းမျဉ်းစည်းကမ်းတွေကိုဗားရဲကြီးလျှောက်ပျောပြမလို့ဟုတ်လားအဆောင်မှာနေရင်ဒီလိုနေရမယ်ပဲချိန်ပြင်ရမယ်ပဲချိန်ပါလုပ်ရမယ်အဲ့လိုမျိုးစည်းမျဉ်းစည်းကမ်းပြောတာလဲမဟုတ်သေးဘူးဆိုတော့နံပါတ်၄ကြီးကြည်အောင်ကြီး숙사계단청소루알려주려고기숙사아ဆောင်의계단흙က딧တွေကို청소단시에뢰다နေပတ်သက်ပြီးတော့ 알려주려고뾰ပြ베물로아띠베물로아이오투다ဆိုတာကအတိပေးသည်ပြောပြသည်ဆိုတော့အဖြေကဘလောက်ဖြေမလဲအဆောင်ရေလေကားတန်းရှင်ရေကိုအတိပေးပြောကြတဲ့ပြောကြဖို့အတွက်ဆိုတော့အဖြေကနံပါတ်၄ဖြေရမှာပေါ့ရလားဒီလိုပုံစံမျိုးဖြစ်ပါတယ်နောက်တစ်ပုတ်ထပ်ပြီးတော့ကြည့်ကြည့်အောင် तू อ่ะကျမပြောထားတယ်မလားမိကုံးမျိုးကိုဖြေပါဆိုရင်နှစ်ပုတ်စီလာတတ်တယ်ဆိုတော့နောက်တစ်ပုတ်ရှိသေးတယ်နောက်တစ်ပုတ်ကမိကုံးခေါင်းစဉ်ပြောင်းသွားပြီကြည်လားဒီမှာ 드른내용과같은것을고르십시오.드른내용.짜고짜라이데고나타온라이데အကြောင်းအရ నే 같은것을고르십시오.뚜라오၍봐.고짜라이တာနဲ့뚜라오၍ပါတယ်.개찌지야오.디사바이테အကြေ Yeshua ာင်းအရ నే 뚜ရင်အဖြေပေါ့။နော်.넘버1까봐됴래서저청소하는동안단시놓니레어도တွင်.နော်.단시놓니레အချိန်အတော်တွင်을됴라.청소하는동안계단을이용할수없습니다.계단 ဒီလေကားတွေကိုအတုံးပြူလို့မရဘူး။ဤုံဟာတာဆိုတာအတုံးပြူတာ။တန်းရှင်းလို့တဲ့အချိန်မှာလေကားတွေကိုအတုံးပြူလို့မရဘူးတဲ့။ဟုတ်လားရော်တော့ဘွ။ဟုတ်နေပြီနော်။ဒါဘယ် ਵੇਂ အမေကကိုဆုံးတဲ့ ठी ဖတ်ကြည့်ကြအောင်။နောက်တစ်ခုကြည့်ကြအောင်။ Ebon 2ရဲ့학생들은기술쌀은나가야합니다.이번주.디드밧.디드밧မှာ디드밧အတွင်းမှာ뻔ော်။ចောင်းသားတွေကအဆောင်ကနေထွက်ပြေးရမယ်။ចောင်းသားတွေအကုန်လုံးအဆောင်ကနေထွက်ပြေးရမယ်တဲ့။ဟုတ်လား။ အဆ <OR> lo ou ောင်အ so ားအဆောင်အားထွက်ပေးရမယ်လို့မပြောထားဘူးလှေကားကနေအတက်အဆင်းလုံးလုံးမရဘူးတခုပဲပြောထားတာဟုတ်တယ်ဟုတ်အဆောင်ကနေလုံအောင်ထွက်ပေးရမယ်ဆိုတော့မှားတာပေါ့နောက်တစ်ခါကြည့်ကြည့်အောင်ပြီးတော့ခีဆုဆာ계단에있는물건을만지면안됩니다အဆောင်ရဲ့လှေကားတွေမှာရှိတဲ့ပစ္စည်းတွေခีဆုဆာ계단အဆောင်ရဲ့လှေကားမှာရှိတဲ့에있는 마시되물건을만지면안됩니다.피스기를못가야부.아상에리그레트띠마타바로반오띠타타레다모이쎼핏씨띠타타레.애라띠고못가야부로벼어딘다라라.디아창야디데마마빠오.허드너.넘버5우찌지야오.금요일하루종일따우자니드니고기숙사르청소할계획입니다.레.따우자니드니고아상오탄시이롯포시즌시바레데.เนาะ.아이러 အဆောင်ကိုတန့်ရှင်းလောက်တယ်အဆောင်ကိုတန့်ရှင်းလောက်တာ ਨੇ အဆောင်လှေကားတွေကိုတန့်ရှင်းလောက်တာကျမတို့စဉ်းစားဖို့လိုတယ်ဒီမှာသူပြောထားတာပါလေအဆောင်ရဲ့အဆောက်အဦရဲ့လှေကားကိုပဲတန့်ရှင်းလောက်မှာဒီနေရာမှာအဆောင်ကိုတန့်ရှင်းလောက်မယ်ပြောထားတာဒါကနည်းနည်းလေးမှားနေတာဗောလွန်ကဲနေတယ်ဆိုတော့အဖြေကဘယ်လောက်ဖြေရမလဲဒီ1 2 3လေးမှာဖြေရနံပါတ်1ဖြစ်ပါတယ်နော်တန့်ရှင်းလောက်နေတဲ့အတောအတွင်းမှာလှေကားကိုအတုံးမပြုတ်နိုင်ဘူးဆိုတာကအဖြေဖြစ်ပါတယ်ရမလားဒါဆိုရင်နောက်တစ်ပုဒ်နားထောင်ကြရအောင် 다음을 듣고 물음에 답하십시오. 민수씨, 아침에 이메일 봤어요? 아니요, 아직 못 봤어요. 무슨 이메일인데요? 다음 달부터 회사식당이 아침에도 문을 열어요. 그래요? 이제 회사식당에서 아침을 먹어야겠네요. 제가 혼자 살아서 아침을 못 먹을 때가 많거든요. 저는 집에서 먹고 출근하는데 다음 달부터 회사에서 먹으려고 해요. 그러면 시간을 아낄 수 있을 것 같아서요. 그럼 가끔 식당에서 만날 수 있겠네요. 네, 밥이어도 할래. 강선생님진짜찌찌면어다음을듣고무릎에답하십시오.아바로고나 ठा ောင်းပြီးတော့베고며우피해봐서တော့အ딴파일တစ်ခု마베고နှစ်ပုတ်လာ၄နေ찌찌야어맹ကလေး가얘인ပြော대고와나 ठा ောင်းပြီးတော့라이မှတ်တဲ့ခါကျရင်자아가디로ပြော대마가디로ပြော대ဆိုပြီးအတူအတူလေးတွေလိုက်ရေးမှတ်เนาะအခု맹ကလေး가ပြော대민수씨아침에이메일봤어요아침에이메일봤어요뭐냇둥가이메일봤어요이메일 ကြည့်လိုက်ရလားအော် email ကြည့်လိုက်ရလားဆိုတော့ email ဖတ်လိုက်သေးလားလို့ပြောတာဗောမင်းစုရေမနေ့တုန်းက email ဖတ်လိုက်သေးလားတဲ့မင်းလေးကပြောတယ်ရုပ်ချားလေးကပြောတယ်အာည ியோ ဟင်အာ직못봤어요အခုထိမကြည့်ရသေးဘူး email ကိုအခုထိမကြည့်ရသေးဘူးအာည ியோ ဟင်အာ직못봤어요အခုထိမကြည့်ရသေးဘူးတဲ့ 무슨 이메일인데요? 무슨 무슨 이메일인데요? 바 이메일에 알아 인데요, 쓰라입니까? 뭐라 뭐? 알아 무슨 이메일인데요? 바 이메일 피바달래, 로미라 바 이메일에 다음 달부터 나올라가사 비로 회사 식당이 꼬무니가 사다섯 사인데 어, 사다섯 나이로 간딩 알아? 이마로 간딩로 외려야 어느 꼬무니 간딩 아래 no? 아침에도 문을 열어요. อาทิตย์เหมะมะนัตมาอาทิตย์เหมะโดมะนัตมาแลมุนึลเยอรอยดะกาภ่วนเนดะกาภ่วนเนซอบาแลภ่วนนาปอเนาะอะลุลุเตซายภ่วนเนเซกานภ่วนเนออไอรอภ่วนเนเตเมงกเลยาบาบยอแลนาวตะบักกาซาปิรอนาวลากาซาปิรอทาวทายปูทอนาวลากาซาปิรอเฮซาชิตตังอีคอมปานีกาคันดิงกามะนัตไปมาแลภ่วนเนาะเมออกาวนาปอเนาะยอกจาเลียบยอแลซอกเรยอ h o l 이제 회사 식당에서 아침을 먹어야겠어요. 이제 쿠가사비로 이제라가 레시디 챙을 보여뭐 레시디 챙사비로 이제, 레시 레시 이제 쿠가사비로 회사 식당에서 커뮤니의간디마 아침을 먹어야겠어요. 사 사우마베. 이러 해야겠어요.スラシレ。야,뭐뭐해야갔어요?뭐뭐예약했어요,들아?저그거아,나래 ལ ောက်အောင်마ပဲ.나래 ལ ောက်တော့မယ်.애를ပြောတဲ့ခါကျရင်똥네စကားဖြစ်ပါတယ်နော်.တော့ပဲ. ལ ောက်တော့မယ်. ལ ောက်အောင်마ပဲဆို애대배ပေါ့.အဲ့တော့အခုချိန်ကစားပြီးတော့ company canteen မှာမနက်စာစားတော့မှာပဲလို့ပြောတာ.바로그래서어심비따위는없거든요.맞죠?그래서제가혼자살아서 ကျွန်တော်အတျောက်ထဲနေလို့ဘသူကလဲရုပ်သားလေးကသူတျောက်ထဲနေတဲ့အတွက်ကြောင့်အာသင်းမုတ်မ먹어요အာသင်းမုတ်မ먹을때가많아요အာသင်းမုတ်မ먹어요ဆိုတော့ကမနက်စာမစားရဘူးမစားဖြစ်ဘူးပေါ့မစားရဘူးမစားဖြစ်ဘူးအခြေအနေမပေးဘူးပေါ့တဲက많아요အဲ့လိုမျိုးအခြေအနေတွေကများတယ်မနက်စာမစားရတာများတယ်ကျွန်တော်ကတျောက်ထဲနေတဲ့အတွက်ကြောင့်မနက်စာမစားဖြစ်တာများလို့ပါ거든요များလို့ပါအကြောင်းပြချက်ပေါ့နော်အဲ့တော့မြန်ကလေးဆက်ပြောတယ် 저는 집에서 먹고 출근하는데, 즉 말하러 집에서 먹고 출근하는데, 앵한 사비로 용자들, 다음 달부터 나올라 사비로 회사에서 먹으려고 해요. 나올라 사이로 꼬무니마 사보 유에 라이비, 그러면 다소 이 시간을. 시간을 아낄 수 있을 것 같아서요 칭호 취따루야 멜로 틴루바 낳을라 하사비로 맹글리알레 여마베 사롬아버 그럼 가끔 식당에서 만날 수 있겠네요 에러요자리야바 별레 다소잉 그럼 가끔 딱하들리 식당에서 깐디마 만날 수 있겠네요 뚜임나이나보 뚜임네 뚜임나이나보 스윙이 별루 레 만날 수 있겠네요 ပြမပေါ့ကိုကမှန်းစာပြီးပြောတဲ့စင် get 네요နဲ့ຕ້ອງလိုက်ရတယ်အဲ့တော့အာဒါဆိုရင်တခါတလေတို့တွေကန်တင်းမှာ送နိုင်တာပေါ့လို့ပြောလိုက်တာအဲ့တော့메곤ကအခုထိမလာသေးဘူးဒါကသူဖွင့်ပြထားတဲ့အတန်ပဲရှိသေးတယ်အဲ့တော့메곤ဖတ်ကြည့်ကြအောင်메곤က봐ပြောလဲ두사람이무엇에대해이야기하고있는지အဲ့တော့이야기하다ပြောတာပေါ့နော် သူ၃ယောက်လူ၂ယောက်ခုနကမင်းကြီးနဲ့ယောက်ျားလေးစူစားတာလူ၂ယောက်ကမိုးဆဲတယ်ဘာနဲ့ပတ်သက်ပြီးပြောနေကြတယ်လူ၂ယောက်ကဘာနဲ့ပတ်သက်ပြီးပြောနေကြတာလဲတဲ့ဆိုတော့ကြည့်ကြရအောင်အချင်းစားရဲ့하는시간အဲ့တော့မနက်စာအချင်းကမနက်မနက်စာစားဆိုတာကထမင်းစားခြင်းအစားစားခြင်းကိုပြောတာအဲ့တော့နှစ်ခွပေါင်းတော့လဲမနက်စာပဲပေါ့အချင်းရှစ်စာမနက်စာစားတဲ့အချိန်အကြောင်းပြောနေတာဟုတ်လား 만나서사아래အချိန်အကြောင်းနည်းနည်းဟုတ်တလို့လို့ရှိရထပ်ပြီးတော့ဖတ်ကြည့်ကြအောင်နံပါတ်1က봐ပြောလဲ회사에서먹는아침식아침식사회사에서먹는 company meal 사아래만나서아တဲ့ company meal 사아래만나서အကြောင်းပြောနေတာလားနည်းနည်းလေးထပ်ကြည့်ကြအောင်회사식당에서파는음식 company canteen 가양배래အစားအစာ company canteen 가양배래အစားအစာ아침식사를하면좋은이유만나서사ရင် ကောင်းတယ်ဆိုတော့အကြောင်းရင်းဘာကြောင့်ကောင်းတာလဲ။ဘာကြောင့်မနက်စာစားရင်ကောင်းတာလဲ။အဲ့တော့နံပါတ်၄ရပြောတာကမနက်စာစားရင် don't eat ။အချင်း식사를하면မနက်စာစားရင် don't eat ။ကောင်းတဲ့အကြောင်းရင်းဆိုတော့အဖြေကဘယ်လောက်ဖြစ်မလဲ။ဒီ၄ခုမှာဟမ်။အဖြေကနံပါတ်회사에서먹는아침식사. Company မှာ싸တဲ့မနက်စာအဲ့ဒါကအဖြေဖြစ်မှာပေါ့။ဟုတ်တယ်ဟုတ်။တခြားဟာတွေက ဟုတ်က <목소> ောဒီမနက်စာစားတဲ့အချိန်ဒါမျိုးတွေလည်းမဟုတ်ဆိုတော့ဖြေရနံပါတ်2ဖြစ်ပါတယ်။ရမလား။အဲ့တော့နောက်တစ်ပုထဖြေဆက်ပြီးတော့ဖြေကြည့်ကြအောင်။နောက်တစ်ပုကမေခွန်ကောင်းဆင်ပြောင်းသွားပြီ။ဘာပြောထားလဲ။들은내용과같은것을고르십시오။နားထောင်လိုက်တဲ့အကြောင်းအရာနဲ့ဒါကနားထောင်လိုက်တဲ့အကြောင်းအရာဆိုရင်အဲ့ဒါ ਨੇ တူတာကိုရွေးပေးရမယ်။ဟုတ်ပြီ။ရွေးကြည့်ကြအောင်။နံပါတ်1ကဘာပြောလဲဆိုတော့여자는집에서아침을먹습니다။메인글레가 aimma မနက်စာစားတယ်။메인글레야 aimma မနက်စာစားတယ်။ဒီမှာဘာပြောထားလဲ။အကြောင်းအရာထဲမှာ तू က 저는 집에서 먹고 출근하는데, 매일이야 별 말해. 또 아래 이마 사비로 영자 대로 별 하래. 에러 집 오사가 다뤄 많 a 비보, 많이 비소 왜레주마로아 말로 와무래나 오빠 우리 사비로 배야 면어 사비로 남한리고 패지지야. 남자는 가족과 함께 살고 있습니다. 아래 자리가 가족과 함께 미다순에 두루 내니래. 역자리야 미다순에 두루 내니래. 찌지야 밥벼도 하래 역자리야 제가 혼자살아서로ပြောထားတယ်သူတယောက်တည်းနေရလို့ပြောထားတယ်ဆိုတော့ဒီအဖို့ကမှားတာပေါ့ဟုတ်တယ်ဟုတ်ဒါဆိုရင်နောက်တစ်ပုတ်ဖတ်ပြီးစပ်ပြီးဖတ်ကြည့်ကြမယ်နံပါတ်3က여자는아직이메일을못봤습니다맹글리가အခုထိ아직အခုထိအီးမေးလ်을못봤습니다메이မဇီယာဒေဦးလေဒီမှာဗျပြောလဲမေးဖတ်ပြီးပြလာလို့맹ကလေးကအရင်ပြောတာ여자리야မဖတ်ရသေးဘူးလို့ပြောတာဟုတ်တယ်မလားအဲ့တော့ ဒီနေရာမှာ main ကလေးက email မဖတ်ရသေးဘူးလို no? ့ပြောတဲ့တော့ကြောင့် article လို့ပြောတဲ့တော့ကြောင့်ဒီကောင်ကမှားတာပေါ့เนาะနံပါတ်၄ကိုကြည့်ကြရအောင်နံပါတ်၄က남자는매일아침을먹고올해육자레가တဲ့နေ့တိုင်း ਨੇ 육자레야နေ့တိုင်း아침을먹고출근합니다레မနက်စာ싸ပြီးတော့မှ용달တယ်ဟုတ်လားဒီမှာ봐ပြောထားတယ် तू आ တယောက်ထဲနေတဲ့တော့ကြောင့်မနက်စာမစားရတာများတယ်လို့ပြောထားတယ်

기타 연습 많이 했어요? 그동안 연습한 거 한번 쳐볼래요? 죄송해요, 선생님. 연습을 많이 못했어요. 기타를 잘 치려면 매일 잊지 않고 연습하는 게 중요해요. 그건 아는데 연습하는 걸 자꾸 잊어버려요. 그럼, 기타를 잘 보이는 곳에 두세요. 그러면 기타가 자꾸 보이니까 연습하는 걸 잊지 않겠지요. 아, 그럼 저는 기타를 소파 옆에 두어야겠어요. 집에 가면 주로 소파에 앉아서 텔레비전을 보거나 음악을 듣거든요. 밥이어도 할래? 다음을듣고물음에답하십시오.레메군강생하다어두두베너나타오미로메군명을피해봐서라바래.특쿠나타오미에2쪽피해야면에북디버.찌찌야오.예성요타리야보여래너.요타리야보여래.기타연습.네.기타연습스라가기타띠래 <li> 쯤မှု디오보여다.기타띠 <li> 쯤나.마니했어요.아냐지넣었 ේද လား소러.기타아냐면야 <li> 쯤하다라루미다버너.아이더투타이똬요너. กีตาร์เล่นขึ้นหมดอะหญิงเลิกขึ้นล่ะกีตาร์ดี้เล่นถ้าลาเล่นผิดล่ะโลเสียอะมีดาบ่พี่รอครูท้องงานยนซึพังกอครูท้องอะครูท้องสรดินี่อธิดีดีตลอดอธิไอ้อดออดรึนสรว่างารู้ไม่ตรุ่ยไล่ได้อดออดรึนบอกดาบ่ไอ้อ่อดินี่อธิยนซึพังกอเล่นเกเรฮาโกฮัมบอนชอบุลเลยฮัมบอนชอบุลเลยซาบาบยออะเลยสรกีตาร์ึชิดากีตาร์ึชอยอสรอาชีเรกีตาร์ตีดาบอกดาตะข้าวลอ 디지몰라?똑같아몰라?아이러여자애가보여래어레진실패라.똑같아디지야아오라고벼다.아메잉글이아보여래최순개요선생님네봐봐라.아다운만마래씨야.최순개요선생님다운만마래씨야.연습을많이못했어요.연습.레진무리고아냐지못을게하고애라봐래.뗏이몐레진해야고로벼다.아다운만마래씨야.뗏이몐레진해야고데.아애라씨가샙보여래.여자애가보여래너. 기타를잘치려면기타를잘치다.기타오띠다까온대.까강띠다다버.기타오까강띠다되.디여면디로피포소이인로보여다.기타오까강띠댄포소이인.매일잊지않고내일아이내일잊지않고소라매미매료고보여다.매미매료.내일내일매미매료베네바러와믈레.연습하는게중요해요.연습하다.리진나

연습하는 걸내 집에 하고 자꾸 잊어버려요. 하나하나 메니라 기타 내집메 루스나라이 메니도 알라이 보. 내집 보고 면면이래래. 여자리 앞 별래 사리지앞 시래 불러요래 과시지 말그리 그럼 기타를 잘 보이는 곳에 두세요.래 여자리 앞 별래 다소인 그럼 기타를 기타하고 잘 보이다 민다 라 민다라 띠다라, 띠다 민다레 니야마, 타바레 너, 다소인, 기타가, 마자 크나, 미니아로, 너, 블루벨레, 그러면, 기타가 자꾸 보이니까. 다소인, 그러면, 기타가 자꾸 보이니까. 띠, 기타가 크나, 크나, 미니야로 연습하는 걸, 연습하는 걸, 수라바레 연습하는 것을, 리진네 야고, 잊지 않겠지요.

두어야겠어요. 뭐뭐 해야겠어요. 로음마베 로우마베에서 리베피바레. 두어야겠어요. 타오마베어 다소인 어쩌면 가로. 그타고 소파 비마타오마베 집에 가면 주로 엔오비야 비소인. 야아이 집에 가면 주로 소파에 앉아서 텔레비전을 보거나. ဒီဆိုဖာမှာထိုင်ပြီးတော့တီဗီကြည့်တာပဲဖြစ်ဖြစ်မမောဟာခေါ့နာတီဗီကြည့်တာပဲဖြစ်ဖြစ်မပါလှုပ်တာပဲဖြစ်ဖြစ်သတင်းသားထောင်းတာပဲဖြစ်ဖြစ်အဲ့လိုမျိုးဒီဟာလှုပ်တာပဲဖြစ်ဖြစ်ဟိုဟာလှုပ်တာပဲဖြစ်ဖြစ်ဆိုခေါနာနဲ့ပြောတယ်အဲ့တော့ဆိုဖာမှာထိုင်ပြီးတော့တီဗီကြည့်တာပဲဖြစ်ဖြစ်ဦးမတ်ကို듣거든요တချင်းသားထောင်းတဲ့အတွက်ကြောက်ပါเนาะအဲ့တော့အိမ်ပြန်လာတဲ့ခါကျရင်ဆိုဖာမှာထိုင်ပြီးတော့တီဗီကြည့်တာပဲဖြစ်ဖြစ်သတင်းသားထောင်းတာပဲဖြစ်ဖြစ်လှုပ်တဲ့အတွက်ကြောက် तू က 기타로소파배마타오마베로맹글이야ပြေ so, so ာတာဒါကသူပြောထားတဲ့အကြောင်း이야အကြောင်းအရာရှည်တယ်အဲ့တော့နေရာတန်းဗာလုပ်ရအောင်လေမိ군사외옆어머까라디로ပြော래마가디로ပြော래서어똘이어똘이라이맞아야면เนาะအဲ့တော့메군고사ပြီးတော့ဖြေကြည့်자메군와바ပြော래여자가기타연습을자주못하는이유발에여자맹글이가대기타연습기타띠레이진층고 자주못하는이유맞다그러나못놓နိုင်네เนาะ못타다못놓နိုင်나못놓ผิด다버맞다그러나못놓ผิดတဲ့အကြောင်းရင်းနဲ့မိန်းကလေးကဂီတာမတီးผิดတဲ့အကြောင်းရင်းပေါ့เนาะအဲ့ဒါကိုရွေးပါအ่ะဆိုတော့ရွေးကြည့်ကြအောင်နံပါတ်၁ကပြောတယ်ခီတာ치는것을안좋아해서မိန်းကလေး가기타ตี다오못짜이လို့တဲ့ဟုတ်လား기타ตี다못짜ရင်기타တင်နာဘယ်သူကတတ်မှာလဲเนาะအဲ့တော့ဒီမှာပြောထားတဲ့ခီတာ치는것을안좋아해서해서소라가 กีตาร์ตี้อ่ะไม่จ่ายหรอกสุดแล้วถ้าบ่าวอ่ะไม่จ่ายอูเปไปเลยนะเดี๋ยวพวกกีตาร์ยนต์ฝึก8ชั่วโมงไม่มีเพราะกีตาร์ตีบูอยู่แต่ตัวอไฉมิสิโลเด้เฮาล่ะดีแท้มาอไฉมิสิอูสุดาปาล่ะตัวอ้าเห็นตะเชน้าถองในทีวีကြည့်တယ်ဆိုတာတော့ပါတည်တယ်ဟုတ်တယ်ဟုတ်ตัวบาပြောอะไรทีวีကြည့်တယ်ตะเชน้าถองในလို့တောင်ပြောထားတယ်အဲ့တော့အไฉมิရှိဘူးဆိုတဲ့စကားဒါမဟုတ်ဘူးဗောเนาะနောက်တစ်ပုတ်ကြည့်ကြရအောင်กีตา연습하는것을잊어버려서 기타연습기타디리짓네하고잊어버려서밈미니로아라기타티야매티옹마베아미도아변미애르묘밈미니레땟자오서러아피야넘버3삣보냐라버เนาะ넘버6티팻라이매주마로어메란쏘엉파마서러기타르가르쳐주는사람이없어서기타하고띤빈매두머시로티이다오띤빈매루머시로라하라투마เสีย야래시데소러디하가 မှားတယ်ဆိုအဖြေကနံပါတ်ဘယ်လောက်ဖြစ်မလဲနံပါတ်3ဖြစ်ပါတယ်အဲ့တော့စာပိုက်တစ်ပိုက်မှာအတန်းဖိုင်တစ်ခုမှာမိ गोवा နှစ်ပုတ်စီနှစ်ပုတ်စီဆိုတော့နောက်တစ်ပုတ်ရှီအောင်မှာဗောနောက်တစ်ပုတ်ဖတ်ကြည့်ရဒရုန်의영과같은것을고르십시오나ထောင်းလိုက်တဲ့အကြောင်းအရねတူတာကိုရွေးပါ나ထောင်းလိုက်တဲ့အကြောင်းအရねတူတာကိုရွေးပါဆိုတော့ဒါလေးထားလိုက်မယ်ဒါကတော့나ထောင်းထားတဲ့အကြောင်းအရတူတာကိုရွေးကြအောင်여자는기타를잘칠수있습니다레맹ကလေးကဂီတာကောင်းကောင်းတီးတတ်တယ်တဲ့ဟုတ်လား맹ကလေးက กีตาร์กางกางดีๆตัดเองตูตินนตัดเสียแบบโลมเลยไม่ตีตัดโลตินนตัดตาบ่เนาะไอ้တော့ดีกางกาเนื้อยงกว่าคลึกกอดมอฮอบูบ่น้าตะบู่ติจิอ่ะออ여자는남자에게기타를가르칩니다여자는남자에게แมงเล่ก็ยกจ้าเล่โกกีตาร์ตีตินเบ้นี่เลยแหละหุล่ะแมงเล่ก็ตินล่ะแมงเล่ก็ตินอยู่ล่ะล่ะไอ้တော့ยกจ้าเล่ก็ตินตาဖြစ်แต่ตั่วจอกดิฮาก็แลมาราบ่ နော်အဲ့တော့ယောက်ျားတွေမိန်းမတွေကစားရွက်ပုံမှာချမပြေထားအောင်စဉ်းဒီလိုမိကိုနေရဖြေရတာခက်မှာပေါ့နော်နံပါတ်၃ကဘာပြောလဲယောက်ျားနှင်တီလီဗီဇွန်을자주보지않습니다မိန်းကလေးက TV ကိုမကြခဏမကြည့်ဘူးတဲ့ဟုတ်လားဒီမှာဘာပြောလဲအပြင်းအနေပြန်လာရင် TV ကြည့်တယ်သခြင်းနားထောင်တယ်လို့ပြောထားတယ်ဒီနေရာမှာ TV ကိုမကြည့်ဘူးလို့ပြောတဲ့အတွက်ကြောင်ကလည်းမှားတာပေါ့ဟုတ်တယ်ဟုတ်နောက်ဆုံးတစ်ခုကြည့်ကြအောင်ယောက်ျားနှင်ဂီတာ를잘보이는곳에둘겁니다မိန်းကလေးက กีตาโกไท보이는곳달에엇외라이แจ라이바ไท보이는곳이라바레민다래เนีย민다래เนียมาเร둘겁니다เร민다래เนียมา타เลยเมดู다소라타รา고벼라ดู다소라타ราอะรอ둘겁니다소라타เลยเม로벼라เม็งกะเลกีตาโก민다래เนียมา타เลยเมซอรอดากะ투바벼라อะ타อุมมาเบโล벼라ซออพีอานัมบะ4ဖြစ်ပါれ4เจงกา례จิจิยา ဒီမှာလေကျင်းကန်ကခေတန်းတို့တာနင်မ်နီဒ်အူရောတာနင်မ်နီဒ်ဆွေဟာလီအတွေ့လောက်တွဲလိုက်ချက်ထားမယ်နော်ခေတန်းတို့တာနင်မ်နီဒ်လေကားကနေတွွာလာတယ်ဆိုတာကပါလဲလေကားကနေအတက်အဆင်းလို့တာတကယ်လို့ဒီနေရာမှာလေကားမဟုတ်ဘူးဆိုရင်တော့တွွာလာတယ်လို့ကိုကမှတ်ရမှာပေါ့နော်လေကားဆိုရင်တော့တက်ဆင်းတယ်ပေါ့အဲ့တော့လေကားကနေတွွာလာရမယ်နေလေကားကနေတက်ဆင်းရမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ခေတန်းတို့တာနင်မ်နီဒ် 이찌안켓지요뭐잠깐크리야의애놓마지안켓지요자맞필ေ não, ာက်ပါဘူးเนาะ맞필ောက်ပါဘူးအဲ့လိုမျိုးပြောတဲ့ခါကျရင်သုံးပါတယ်အဲ့တော့이찌안켓지요မမေးလောက်ပါဘူးเนาะမမေးလောက်ပါဘူးဒီလိုပြောတာဖြစ်ပါတယ်နောက်ပြီးတော့만날수있겠네요수있겠네요ဖြစ်နိုင်တာပေါ့ဒီလိုဖြစ်ရင်လည်းဖြစ်မှာပေါ့ပြောရင်ဘယ်လိုပြောလဲအငါတို့ဒီကန်တင်းမှာတွေ့နိုင်တာပေါ့ဆိုရင်만날수있겠네요 อ่าそういうね、ディニとは言うん、तू ね追ないな、ポ。追ないま、ポ。これどういうわけ?만날수있겠네요。これ等もあれ。あとももす있겠네요。ディルミョ等もあれ。泣くびろももを食べる때가많아요。 머싸ผิด다냐래불로별래머싸ผิด부물롭ผิด부특쿠쿠서인모네동로야바래모모글때가많아요서이머싸ผิด대어칭가냐래소라머싸ผิด다냐래로별라불로별다필바래지로어퇴라이리들등간사라이등간사라이마눅인앙팻타쩨타버노아이더어팻메고니마변송자메재미있다부끄럽다하지만 신분증, 이중 한 곳, 노인, 공부방, 열심히. 미군이 봤지요. 다음을 순서대로, 순서대로 쓰라, 쓰인라이, 남바 쓰인라이, 별로어, 쓰인라이. mat ke na yo ran got ara mat ke man kan zwa da yo ra da si tha ra a sin lai man kan zwa si tha ra o ywe ba de ai do di ma tu pe tha de wa cha shi ye ga na tha ra so bi le chang pe tha de ai le chang o lo lo se ma da yo nau tha ra bo tu o man au si tha de a phi o ko ywe pe ya ma a yin song phat ji ji ya o ha ji man ne sa de ha ji man ha ji man e da ma lo sa bai da bai ko a yin sa bo so da lo ma phin nai bo ji ji ya o ha ji man da bi me 지금은 이 일이 쿠러 디얼로가 아주 재미있습니다 뼈보가오네, 세면 다보가오네. 다음에 쿠러 디얼로가 양오, 뼈보가오마레, 세면 다보가오마레. 처음 이 일을 시작했을 때, 마우성 처음 디얼로고 사띵케롱가 이 일을 시작했을 때는 힘들었습니다. ပင်မှန်းခတ်ခဲခဲတယ်ပေါ့အဆင်မပြေဘူးပေါ့နော်အဲ့တော့ပင်မှန်းခတ်ခဲခဲပါတယ်တဲ့ပထမအဆုံးထီလောက်ကိုစတာုံကပင်မှန်းခတ်ခဲခဲတယ်저는작년부터찐어가주마가작년부터삐게레닉가사ပြီးတော့မနှစ်가사ပြီးတော့ပေါ့အဲ့တော့주마가မနှစ်가사ပြီးတော့차동차파는일머더가리양네အလုတ်နော်ကားยาว네အလုတ်ကို하고있습니다လုံးနေပါတယ်주마가삐게레닉가사ပြီးတော့ ကားยาวတဲ့အလောက်ကိုလှုပ်နေပါတယ်။손님들과이야기하는것이부끄러웠기때문입니다.에델린의스가ပြောတဲ့အရာကအဲ့တော့စကားပြောရတာကပေါ့နော်။손님들과이야기하는것이에델린의스가ပြောတဲ့အရာက부끄러웠기때문입니다.အဲ့ရှက်လို့ဖြစ်ပါတယ်တဲ့။အဲ့တော့에델린네စကားပြောရတာရှက်လို့ပါတဲ့။ဒီဝတ်ကြလေးချောင်းကိုမှန်အောင်စီတာကိုကျမတို့ပြန်ပြီးတော့유지ကြည့်ကြရမှာ။အဲ့တော့ဘလို့ဖြစ်နိုင်မလဲ။ ကျမကဒီမှာကျမကပြီးခဲ့ရဲနှစ်ကစပြီးတော့ကာရောင်းတဲ့အလို့ကိုစားလုတ်ခဲ့တယ်ဒါပေမဲ့အစပိုင်းမှာတော र, ့အဲ့ဒီအလို့ကိုကပင်မန်းတယ်အာဘာလုတ်တင်ညာလုတ်တယ်ပေါ့เนาะအလို့ပြောမှာစဉ်အဖြေကတန်စီကြည့်ရအောင်ဘယ်လိုဖြစ်နိုင်မလဲအဖြေကဒါနာရာကနံပါတ်၄ဖြစ်မှာပေါ့ဟုတ်တယ်ဟုတ်ဒီကနေဒါကနေစမှာဒါနာရာကဆိုလို့အဖြေကနံပါတ်၄ဖြစ်ပါတယ်ဒီလိုမျိုး မှအောင်စီထားတဲ့ဟာကိုရွေးပေးခြင်းဖြစ်ပါတယ်ဒီလိုပုံစံမျိုးနောက်တစ်ပုံရှိသေးတယ်ဆက်ပြီးတော့မေခုံးကောင်းစင်ကြကြအောင်မေခုံးကောင်းစင် ਆ ပါလေသောင်း물အောက်ပါတော့ကို순서대로어신라이အောက်ပါတော့ကို어신라이မှန်ကန်စွာ나열한것စီထားတဲ့အရာအောက်ပါတော့ကို어신라이မှန်ကန်စွာစီထားတဲ့အရာကိုရွေးပါဆိုတာက तू 와짜၄장베다해၄장은너와로와어신을မှအောင်변시베용음 아, 이러, 가나다라마 발이별하래. 자전거를 서베인 오래 빌려주는 곳은 나비레니아가 모두 수수방 알론스레티베피바래 열두 곳입니다. 센난니아시바래래. 신분증이 없으면 아이디가 무시우수인 전화번호를 폰안 받고 알려주면 됩니다. 뼈뼈 빌라인 야바래래. 나비로 한강공원에서는 한일반찬마로 자전거를 빌려서 서핑공항비로 탈수 있습니다. 씨로야말해 한일반찬마 서핑아 씨로야말해래 이중한곳에가서디데야데니아로벼져진다.이중한곳에가서디데야데니아를도와ပြီးတော့신분증을내면아이디가고통베라이면서요.자전거를빌릴수있습니다.스베잉오하러하바데.아이러저마루아디외자리장을씨지야마버.블로씨엔까옴레여러분.이아이러아인송어심비다가한미반찬을도와예스베잉하씨로야데. ငါレーနေရကစုစုပေါင်း8နေရရှိတယ်အဲ့ဒီတွေကတနေရာကိုသွားပြီးတော့ဓာပေးလိုက်ရင်ရတယ်အဲ့ဒါမရှိရင်ဒီဟာပေးလိုက်ပေါ့ဆိုတဲ့ဟာမျိုးဖြစ်ရမှာဆိုတော့အဲ့တော့ဒါနဲ့ဂာနဲ့ရာနဲ့나နဲ့သွားရမှာပေါ့အဲ့တော့ဒါဂရာ나ရှိလားကြည့်ကြအောင်ဒါဂရာ나နံပါတ်3မှာရှိတယ်ဆိုတော့အဖြေကနံပါတ်3ဖြစ်ပါတယ်ရမလားဒီလိုစဉ်းစားပြီးတော့ပြန်စီပေးလိုက်ရင်ရတယ်သင်တော်တဲ့ဝါကျကိုပြန်စီပေါ့เนาะအဖြေကနံပါတ်3ဖြစ်ပါတယ်ရမယ်နော်ဒီမှာက အောက်ပါတို့ကိုဖတ်ပြီးတော့မိ गो မျိုးကိုဖြေးပါတဲ့လာပြန်ပြီးအောက်ပါတို့ကိုဖတ်ပြီးတော့မိ गो မျိုးကိုဖြေးပါဆိုရင်စာပိုက်တစ်ပိုက်နဲ့မိ गो နှစ်ခုလာတတ်တယ်ကြီးကြီးရအောင်우리할머니는놔로의아포아가တဲ့놔로의아포아가ဟန်글공부방공부방စ라가ဒီလိုမျိုးစာသင်ဝိုင်းနေစာဖတ်ဝိုင်းနေကိုခေါ်တာနည်းနည်းလေဟိုကျူ신တော့လည်းမကြည့်တဲ့ဟာလေးတွေပေါ့အဲ့တော့ဟန်글စရကကိုရီးယားစာတို့အ포아가လေကိုရီးယားစာစာသင်ဝိုင်းမှာတက်နေပါတယ်အ포아가 ကိုရီးယားစာတင်ဝိုင်းမှာတက်နေတယ်ကျွရှင်တက်တယ်လို့မျိုးပေါ့တက်နေတယ်ဒီမှာဂါဆိုပြီးကောလတ်တလုံးပေးထားတယ်ခဏထားလိုက်မယ်နော် Hunger 공부방은ဒီကိုရီးယားစာတင်ဝိုင်းက Hunger 를모르는ကိုရီးယား사မတက်တဲ့ကိုရီးယား사ကိုမသိတဲ့ကိုရီးယား사မတက်တဲ့ No in 딱지꿰어오리딱지꿰어오리다니는곳တက်တဲ့နေရာဖြစ်ပါတယ်ဒီ사패와인시려소위고뗏치낸도와뗏르미야우도블루루리뗏다래 ကိုရီးယားစာမတတ်တဲ့တကြွေအိုတွေသွားတဲ့နေရဖြစ်ပါတယ်တဲ့ဒီမှာနားတစ်ခုပေးထားတယ်ဟိုင်မော်နီနော်ကွလတ်တွေရှိတယ်เนาะအများကြီးပဲဟိုင်မော်နီနော်အဖွာကအီဂိုဆယ်စောဒီနေရာမှာဒီသင်တန်းမှာဗောနော်ဒီစာသင်ဝိုင်းမှာ3달동안6달동안똥라အတွင်းเนาะ6달동안똥라အတွင်းဟန်ဂူရ배우셨습니다ကိုရီးယားစာဥတင်ယူခဲ့တယ်배우다 꽈တင်อยู่တာเนาะตีนอยู่แค่เเเดอภวากะดีเนียมา3ลาအတွင်းကိုရီးယားစာတင်ယူခဲ့တယ်꽈လက်တော့တခုဟိုင်းမอนนี่는내일아포아가มนั่พแผน송생님께시아마고시아마สีโต시아마ท่านโต아포아가มนั่พแผน시아마สีโต감사의편지를드리려고합니다감사의편지수라가예수딘จอง사예수딘จอง사고베포율회ทา바เด ยามเนาะอภวากะมะแน่เพียงเสียมากโกเจซุตินจองซาไปบ่ยิวย์ทาบาเดกอลลันอกตะคูกระเดซอดาจอมมุลโรอดินี่โอเนยอลชิมีโจโจซาซาดาจอมมุลโรอดินี่โจโจซาซาบาลงนี่แหละพยองจีรึซือซยอซึมนิดาซารีเยนีเคบาเดเตอัยรอดากัวกอซาไบกอพัทบีทวาอีบออัยรอเมโกงานึกคูลาไลเมจิจิออทาอึนมุนจังอีจอรากัลโก အောက်ပါဝတ်ကြအောက်ပါဝတ်ကြအဲ့ဒီမှာဝတ်ကြတချောင်းပေးထားတယ်အောက်ပါဝတ်ကြဒီဝတ်ကြကဒရဂ াল គုတ်ဝေဟမဲနေရအဲ့ဒီဝတ်ကြဝင်ရမဲနေရကိုရွေးပါအဲ့သူခုနကတော့အပေါက်ကလေး၄ခုဖောက်ပေးထားလေခားရယ်နားရယ်ဒါရယ်ရိုက်ရယ်ဆိုပြီးတော့အပေါက်၄ပေါက်ဖောက်ပေးထားတယ်အဲ့ဒီတော့ဒီဝတ်ကြဝင်ရမဲနေရကိုရွေးပါအဲ့ဒီဝတ်ကြဝင်ရမဲနေရဆိုတော့ရွေးကြည့်ကြအောင်ဝတ်ကြပါလေ내이름공부방에졸업식이있는날입니다아레뭐냅편 ဒီစာသင်ဝိုင်းရဲ့졸업식졸업식စရာက tenantship ဝဲတော့မဟုတ်ဘွဲဘွဲနှင်းတဲ့ပုံကိုပြောတာအဲ့တော့ဒီနေရာမှာတော့ဘွဲတော့မဟုတ်ဘူးပေါ့ tenantship ဝဲပေါ့နော် tenantship ဝဲရှိတဲ့နေ့ဖြစ်ပါတယ်မင်းအဖျံကစာဖက်ဝိုင်းရဲ့စာသင်ဝိုင်းရဲ့ tenantship ဝဲရှိတဲ့နေ့ဖြစ်ပါတယ်ဆိုတဲ့ဒီဝက်ကြောက်တို့ကျမတို့ဘယ်ကွက်လက်ထဲမှာထည့်ရင်ကောင်းမလဲနော်ဒီနေရာမှာထည့်မလားဒီနေရာမှာထည့်ရင်ဒီဝက်ကြောက်နဲ့အဆင်ပြေမလားဟုတ်တယ်နော်ဒီနေရာမှာအထည့်ရင်ဒီဝက်ကြောက်နဲ့အဆင်ပြေမလားဒီနေရာမှာထည့်ရင် ဒီဝတ်စုံနဲ့အဆင်ပြေမလားဒီနေရာမှာထဲမလားဆိုတော့ဖြည့်ရဘလို့ဖြစ်မလဲเนาะဖြည့်ရနံပါတ်3ဖြစ်ပါတယ်ဘာလို့လဲမနေ့ကကတော့တင်တန်းစင်းပွဲရှိတဲ့နေ့ဖြစ်ပါတယ်ဒီနေရာမှာထည့်လိုက်ပြီးတော့အဖွားကမနေ့ကမနေ့ကဆီယမ်မောက်ကိုဂျေဆုတင်စားပေးဖို့လှူထားပါတယ်ဆက်ရည်ပြီးတော့မှဒါကြောင့်မလို့ဒီနေ့ကြိုးကြိုးစားစားရည်နေပါတယ်အဆင်တာအဆင်ပြေတယ်ဟုတ်တယ်ဟုတ်အဲ့တော့ပေးထားတဲ့အတွက်ကြောင့်စားပိုက်ထဲကကွက်လက်ထဲကိုထည့်တဲ့မီးခုံမျိုးဖြစ်ပါတယ်ဒီမီးခုံนี่ကတော့ပုံစံအတိတော့နော်နောက်တစ်ပုတ်ဆက်ပြီးတော့ဖြည့်ကြည့်ကြမယ် 나도 보고 자로이 글의 내용과 같은 것 디사바이에 장면에 두려하. 에러 단에 두에 피고. 너 두려하 유의하면서 지지요 할머니는 이제 한글을 쓸줄 아십니다. 포아가 쿠송이. 너 보아가 쿠가사비로 쿠송이. 한글을 쓸줄 아십니다. 한글 꼬리하사고 쓸줄 압니다. 둘앞니다서 लौट 때래로ပြောတ so ာစ이다ဆိုတော့ရေးတက်တယ်။အဖွားကကိုရီးယားစာကိုအခုရေးတတ်နေပြီတဲ့။ဟုတ်လားအဖွားအခုကိုရီးယားစာကိုရေးတတ်နေပြီပါလေ.ဂျେဆုတင်ကြောင်းစာတော့မှဂျူဂျူစစရေးနေတာ။ဟုတ်တယ်ဟုတ်။အဲ့တော့ဒီဟာကအဖြေဖြစ်နိုင်ပါရဲ့။အဲ့တော့ခဏလေးထားပြီးတော့ကျွန်တော်တို့စုံတဲ့ဖြတ်မယ်။နံပါတ်1က봐ပြောလဲဆိုတော့하이모니는감사의편지를받으셨습니다.အဖွားကဂျେဆုတင်ကြောင်းစာကို받으셨습니다.럭칸야시케레.ဟုတ်လား။ 받으셨습니다.소라.니냐마주드리려고합니다.소라빠.아포와씨아마오사베친다.디마사야래로ပြော다တော့마라뽀.เนาะ.အဲ့တော့နောက်တစ်ခွကြည့်ကြအောင်.할머니는한글공부한선생님이십니다.아포와가디사텐와이마씨아마တဲ့.ဟုတ်လား.မဟုတ်เนาะ.아포와가ဒီမှာတင်낸တတ်다.다니십니다.ဒီမှာသူတင်낸တတ်တယ်။ပြီးတော့ तू आ စာတွေကိုသင်ယူခဲ့တယ်လို့ပြောတယ်ဘယ်ဝတ်ဘယ်우셨습니다လို့ပြောထားတယ်ဆိုတော့ဒီကောင်းလည်းမဟုတ်ဘို့နံပါတ်၄ကိုကြည့်ကြရအောင်နံပါတ်၄ကတော့하모니는졸업식날편지를읽으셨습니다အပွားကတနင်္ဂနွေနေ့မှာ졸업식날တနင်္ဂနွေနေ့မှာ편지를읽으셨습니다사오파ခဲတယ်ဆိုတော့ဒီအကြောင်းညာမပေါဘူး။ तू आ 사오ရေးပြီးတော့ဆီယမ်မောက်ပေးမယ်ဆိုတာပဲပါလား။사ဖတ်တယ်ဆိုတာမပါတဲ့အတွက်တော့ဒါလည်းမဟုတ်ဘူးဆိုတော့အဖြေကဘယ်လောက်ဖြစ်မလဲယောတော့ဘို့။အဖြေက 할머니는이제한글을쓰실줄아십니다.쓸줄아십니다.포화가아까소연사예떱니비소래하가아피피마버.야메나.아이러리쩨가리내내라고넣지지야오.시작캣쓸때.시작했을때마뭐뭐했을때소라가특쿠쿠고넣케둥가소래어데이베ဖြစ်ပါတယ်.시작사가사땡나서서사땡캐둥가캐둥가소래어데이베ပါ배배배.시작캣쓸때했을 때, 했을때사땡캐둥가 ပြီးတော့ bukrawok ke temonimnida bukrawok ta dra ga shake ke le lo pyo da shake ke de atwa chaw phit de so yin tumarwa myama ma taw yin shake ke lo phit par de lo dai ma taw shake shake lo phit par de ho ayin dong a chaw pyo de kha ma tumarwa ke soe saka ayan ni ma taw tu lo wa lo pow a de shake ke lo phit par de lo taw de di ni ya ma le di ma bukrawok ke temonida soe saka aei di word ko tumarwa hmat tha ma lo tu lo wa vatu ne taw de ayin dong a chaw soe tu lo wa vatu ne taw de po no naw pi lo 빌려서탈수있습니다. nga bi lo si lo ya daw belo tong le bil yoe seo tal su isseumnida. 빌려서 nga bi lo tal su isseumnida. si lo ya bare. a lo ju myeon dwaemnida. pyo pyat pein ya bare belo tong le a lo ju myeon dwaemnida. pyo pyat pein ya bare. ya me no di a thong thong le de phat tha ba. na do khu na teng kan sa de ma pyan dwei sa me no. အလုံးပဲပြန်မှန်းနေကြပြီလာနောက်ဆုံးအနေနဲ့တစ်ခုပဲထပ်လုပ်ကြရအောင်เนาะဒါလည်းဆိုတော့နားထောင်တဲ့အတန်းဖိုင်တွေကိုတစ်ခေါက်ထပ်နားထောင်ပါနားထောင်ပြီးတဲ့ခါကျရင်သူတို့ပြောတဲ့ဂိုးတရားလို့လိုက်ပြောပါပြီးရင်အရာတွေကိုပဲထပ်နားထောင်ပြီးတော့ဗမာလိုတွေလဲလိုက်ပြောကြည့်ပါပြီးသွားတဲ့ခါကျရင်ကျွန်တော်တို့ထုတ်ပြထားတဲ့အရေးကြီးတဲ့စကားလုံးတွေလေ့ကျင့်กันနေရှိလဲမလားအဲ့ဒါလေးတွေအလုပ်ချက်ထားပြပါเนาะအဖက်မိခွန်းတွေလည်းအဲ့အတိုင်းပဲဖတ်တဲ့ပုံစံတွေကိုကိုက ကိုရီယားလိုတစ်ခေါက်ဖတ်မယ်ပြီးသွားတဲ့ခါကျရင်မြန်မာလိုလည်းပြောကြည့်မယ်ပြီးသွားတဲ့ခါကျရင်အရေးကြီးတဲ့စကားလုံးနေနဲ့လေ့ကျင့်ငန်းနေစကားလုံးအတွဲလိုက်လေးရေးမလားအဲ့လေလေးလည်းထပ်ပြီးတော့ကြက်ထားပြီးပေါအောင်ကြက်ဖို့အချိန်မရရင်လည်း၅ခေါက်လောက်တော့ဖတ်ထားပြီးပေါတော့ကျေးဇူးတင်ပါတယ်